你俩都清楚完了吧？我不要漂亮的，你不要漂亮的，什么干扰了？啊，你录音没听那一面哩？啊，这边那么面啊，这边那么面啊，被你们，没说好，没烟在，没说好喏。等等你吧，叫那么呀咯，上一个记录可吧的，大家等等你耶，都屋里都忙你吧，忙你那么个眼龙你吧，眼龙你都来可的，叫那么个咯，每一个记吧，然后妹妹到这一年有啊，然后佩佩也忙记吧，怎么样？好。คลีริวป่ะเนาะตะมีเลยอตาเลยอโหปริตัตติอ่ะอะคูโลမျိုးอ้ายไว้ไปแล้วฉิบไปจ๋าได้ด้วยอกูอ้อมาว่ายังแลเปาะบาได้ยังแลปิติဖြစ်ပါတယ်กูเนี่ยคลีริวฉิบไปจ๋าဆိုတော့လေဟုတ်โอเคโอ้โอ้မိဘအတိုင်းကတော့ကလေးတွေသာသမီတွေကိုချစ်ကြတာပဲပေါ့နော်ဒီထဲမှာမှထူကြပြီးတော့တဲလီယာအများရဲ့အခြေခံရတော့ဖဖင်းနဲ့မေမေကဟိုအတိုင်းမသိပီပီတိဖြစ်ရပါတယ်အားလုံးဒီမေတ္တာရတဲ့အတွက်လည်းတကယ်ဝမ်းသာပါတယ်လို့ဟုတ်ဟုတ်ကဲ့ right ကိုကြည့်လိုက်ပါအမေကဘာကြီးဘာမီးထိုးတဲ့ဘက်ကိုကလာဆက်တယ်ဟုတ်တယ်ဟုတ်တယ်ตัวอะไรวะยะตู้อภัยยีโกตู้ยีโกเนี่ยอ่ะอภัยอ่ะอภัยก็ยุยไปอ่ะไอ้หมู Thank you ขอบเดี๋ยวญาติตะแตยุยไปได้อย่างวะยะเนาะอภัยอ่ะตะเปเปใจได้อย่างวะรู้มั้ยอ่ะเปเปใจได้อย่างวะรู้มั้ยอ่ะโหตัวยุยไปอ่ะตะเปอ่ะเปเปก็ไอ้ที่ยุยไปอ่ะล่ะโอเคชินหนูเปล่าโอเคบาอย่างนี้ใจเลยตะมีเนี่ยเปเปอังโกเปเปอังโกเปเปเนโกเนี่ยใจเลยตะเปอ่ะกูอะเดมะลาชื่อดีเลย3 years and 6 months ตุ้มเมียเปียซอบิเตลุอ๋อเปียซอบิเตลุโอ้ตุ้มเมียเฮ้ยเฮ้ยญาติมาลีเปียอ่ะโอ้ตัวอ่ะเลยคลีเลยโซตัวป๊อกๆชาๆโอ้ไอ้မျိုးชาจั่นပြီးတော့ซอบิเตတယ်อะม่าจ้าတော့ไอ้မျိုးငငယ်တွေอ่ะမซ่อလာလို့လားမသိอะม่าไอ้လိုမซ่อပေးတတ်ဘောเนาะသူတို့သိပ်ပြီဆိုလို့ရှင်လည်းอะม่าတခါတည်းကဲလာစာအုပ်ဖတ်ပြမယ်တချင်းဆိုမယ်သိပ်ဆိုတခါတည်းသိတာเปเป้อ่ะหลอมโหตาเลียวตะมีเลียวย้ายไปဆိုသူတို့အဖေနဲ့အဲ့လိုတိတ်ချင်တာပြီးတော့မှအမေနဲ့အိတ်တာပေါ့နော်အဖေရှာတယ်အဖေတိတ်တာသူတို့ခံကျင်တယ်ဆိုတော့အဖေကမအိတ်ခင်ဆိုအမျိုးစုံကိုလေရှာကြံပြီးတော့အဲ့လိုမျိုးသူကဆော့ပြီးတော့လေခလေးတွေကအယမ်းပျော်တာအော်မင်းစေทำไมทําเป็นซ่ามาล่ะคนนี้อ่ะม่วนลงอีบ่ม่วนลงอีบ่ซ่าม่วนไปขอใจล่ะแล้วไม่ใจม่วนลงอีบ่ชวยหินเอดิคือไม่ใจชวยหินไม่ใจชวยหินไม่ใจดิชวยหินไม่ใจเนาะเมียน่ะเลยปอมมุจุอูนี่บาเลยจ่อจุยเลยน้ํามือรอบูเป้ๆก็เป้มั้ยน้ํามือรอบูเป้ๆก็เป้มั้ยตะแตเล้มรึล่ะจี้มอมเลี้ยงหัวฉิดาเงยเลี้ยงอ่ะน้ํามาเป้ๆขันน้ําเป้มรึอ๋อน้ํามาขันน้ําเป้มั้ย Thank you Thank you โอเคโอเคตะมีเลี้ยงอ่ะเนี่ยเตียวตัวตะมีเลี้ยงมองเลี้ยงหัวฉิดล่ะแม่มาเมเนี่ยฉิดฉิดบ้าล่ะฉิดยายยายพี่ๆเนี่ยโหฉิดล่ะมองเลี้ยง
အခုချိန်ထိတွားတိုက်တာပါညာသူညတိုင်းတိုက်ပြီးနေရအောင်သူသူ့မိတော်လုတ်ပေးနိုင်နေတယ်ပါတော်ကယူဆိုင်တယ်ဒါပေမဲ့တစ်ခါကျတော့သူ့မိကြတော့လေလေသူလုတ်ပေးရပြီးတော့စိတ်မရှိတာပါညာစုံးမလာရရှိရပါတော့အဖေကြတော့အဲ့လိုမျိုးမရှိဘူးသူတို့နဲ့ကစားမယ်စော့မယ်အဲ့လိုဖြစ်တော့အဖေဆိုရင်သူကပြောစရာပေါ့နော်အဲ့လိုတွေးကြတယ်အဖေဆိုပြောစရာညမလေးအမေကြတော့စီစီတင်ကြတယ်မှာလဲပါတော့အမေဆိုသူတို့ကလည်းန
ငယ်လေးနဲ့အလိုသွားတွေပိုးစားမှာတွေအဲအဲ့အဲ့လိုမျိုးတွေဖြစ်မှာဆိုတော့သွားဆိုလို့ရှိရင်လဲကိုယ်တိုင်တိုက်တိုက်ပြီးနောက်ဆုံးအချောမော့ပြီးတိုက်တိုက်ပြီးနောက်ဆုံးပြောမြလို့ရှိရင်ချုပ်တိုက်အဲ့လိုတွေပေါ့အဲ့တော့ညာဆိုလို့ရှိရင်တို့ကအမေးဆိုရင်ပြင်းပြီကလေးကိုလည်းဘာမှမလုပ်အော်ကလေးကိုခဏနေပါဦးကလေးကပြီးရင်မမနဲ့စော့မယ်လေအမကြီးစိတ်တော့ရှိရဲ့ဒီခါလေးကြလို့ရှင်လဲသူညားတယ်ဒီခါလေးတော့လဲပစ္စည်းရဟိုကလေးဆိုတော့လဲလူကြတာပေါ့နော်ညီမလေးအဲဒါပေမဲ့သူ့စိတ်ထဲမှာတော့သူ့မောင်လေးကိုသူစောင့်ရှောက်ရမယ်ဆိုတာလေးသူရှိရဲ့အမတို့အကိုတို့အလုတ်သွားပြီးဘာညာဆိုရင်သူကမမစကားနားထောင်ရမယ်နော်ငယ်ရီအင်းသူကအဲ့လိုမျိုးလေးပေါ့နော်သူကအမကြီးသူပြောစကားနားထောင်ပေါ့ကလေးကချင်းဆိုသွားတာပါမပြောပြတယ်။မပြောပြတယ်ဘူး။ရှောက်မခံရအောင်လား။အဒီလိုရေးပေါ်တင်နိုင်မယ်လေ။အဲ့တက်မျက်နှာမမြင်ရပဲ။တက်မျက်နှာမမြင်ရပဲနေမယ်။ဟုတ်ကဲ့။ဟိုတက်လေးကတာနဲ့တချင်းစုကဘယ်ဟာပို့ပြတဲ့ပို့ကြ။ကတာပို့ကြိုက်လား။တချင်းစုတာပို့ကြိုက်လား။မစော့ဟာ။မရင်ကြိုက်မစော့ဟာ။မကြည့်ပြကြ။ဟုတ်ဟုတ်။အဲ့ဒါလေသူလုံးဝစားသားရေခုနောက်ဆိုလဲဆိုရင်ဟာလုံးဝကြီးဝင်နေတော့မမေရေရှင်အခုတိုင်းငယ်လေးဖြစ်အခုတိုင်းငယ်လေးဖြစ်နေတယ်။တော့ role playing ရမ်းလုပ်တယ်။သူကသူတခါကျရင်သူ baby လေးပြန်လုပ်မယ်ဆိုပြီးတော့အဲ့လိုတိုင်းငယ်လေးမပြတော့ဘူးညီမ။တမန်ဆိုဖေဖေလို့ခေါ်နေကြ။သူငငယ်တော့ကျတော့ဖေဖေလို့သူမထွက်တတ်တော့ပပါလို့သူကစခေါ်တော့သူကသူကလေးပြန်လုပ်ပြီဆိုတော့အဲ့ဒါပပါ။အခုပပါလို့သူကပြန်ခေါ်တယ်။တော့ကလေးလေးလို့စကားလည်းမပြေ။အင်းအဲ့ဒါစကားလည်းမပြေတော့။အဲ့ဒါသူစနစ်သားလေးပြန်ဖြစ်သွားတာ။ချစ်တယ်လို့တခါ။တော့တိုင်းငယ်လေးကပြောတတ်တယ်။တိုင်းငယ်လေးကပြောတယ်။တိုင်းငယ်လေးကပြောတတ်တယ်။ငငယ်ကတိုင်းငယ်လေးဆိုပြောနေကြ။ I love you. I love you.ပြောလိုက်ပါအောင် I love you I love you လို့ပြရတယ်ငငယ်တော့ဒီလိုလုပ်ပြရတယ်ဒီလိုလုပ်ပြ I love you မဟုတ်မဟုတ်ဒီလိုကောင်းပုံမှာ I love you ဟာရှိုက်လေးတွေပြီးလိုက်ပါအောင် I love you ဘယ်လိုစရကောချစ်သူပြောမဲဘူးဒီမှာတည်း